မြဝတီမြို့တောင်ဘက် 4K ကုံမြို့တင်နာမှာအခြေစိုက်ထားတဲ့အကျန်းဖက်စစ်ကောင်စီတပ်ရဲ့ဆွေတော်ကုန်းအမြောက်ကုန်းမှာအခုလစက်တိုက်တိုက်ပွဲပြင်းထန်နေပြီးလက်နက်ကြီးပစ်ခတ်တံတွေကိုမြဝတီမြို့ပေါ်နဲ့တပတ်ထိုင်းနိုင်ငံမဲဆောက်မြို့အထိပါကြားနေရကြောင်းဒေသရင်းသတင်းရင်းမြစ်တွေကဆိုပါရယ်အဲ့ဒီအမြောက်ကုန်းတိုက်ပွဲနဲ့ပတ်သက်ပြီးအကျန်းဖက်စစ်ကောင်စီအပြင်ကရင်အမျိုးသားလူမျိုးရေးတပ်မတော်ဦးဆောင်တဲ့တော်လန်ရေးမဟာမိတ်ပူးပေါင်းအဖွဲ့ဘက်ကလည်းလက်ရှိအချိန်ထိတစုံတရာသတင်းထုတ်ပြန်နာမတွေ့ရသေးပါအလားတူကော်သူးလေအုပ်ချုပ်နေမြေတက်မဟာ6နေမြေကရင်ပြည်နယ်ကြာအင်းစိတ်ကြီးမြို့နယ်အနန်းကွင်းကျေးရွာမှာရှိတဲ့အကျန်းဖက်စစ်ကောင်စီတပ်ရဲ့ဗျူဟာစခန်းမှာလဲနှစ်ဖက်တိုက်ပွဲတွေဆက်လက်ဖြစ်ပွားလျက်ရှိနေတယ်လို့ဒေတာရင်းသတင်းရင်းမြစ်တွေကဆိုကြပါတယ်အနန်းကွင်းဗျူဟာမကြရဲ့အတွက်အကျန်းဖက်စစ်ကောင်စီဘက်ကနေချောင်းပုံးကျဲတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အင်ဂျီအများပြားပျက်စီးဆုံးရှုံးခဲ့ပြီးအနန်းကွင်းလူရှမ်းကျေးရွာတွေအပါအဝင်အနီးအနားကျေးရွာတွေကဒေသခံထောင်ချီဘေးလွတ်ရာကိုတိမ်းရှောင်နေခဲ့ရပါတယ်အကျန်းဖက်စစ်ကောင်စီတပ်ကအနန်းကွင်းဖြူဟာစခန်းမကြရဲ့အတွက်နေချောင်းနဲ့လက်နက်ကြီးပစ်ကိုအသုံးပြုတိုက်ခိုက်နေတယ်လို့မြေပြင်ကနေတန်ဖြူစည်းရဲ့မြို့နယ်ဘက်ကနေတဆင့်စစ်ကူပို့လာခဲ့ရာပူးပေါင်းတပ်ဖွဲ့တို့ရဲ့ကြားဖြတ်ပိတ်ဆို့တိုက်ခိုက်မှုတွေကြောင့်အကျန်းဖက်စစ်ကောင်စီတပ်ဘက်ကထိခိုက်ဒေဆုံးမှုတွေအများပြားရှိတယ်လို့သိရပါတယ်။ကရင်ပြည်နယ်၄ K ကုံမြို့အနီးရှိအကျန်းဖက်စစ်ကောင်စီရဲ့ဆွေတော်ကုန်းအမြောက်ကုန်းကရင်အမျိုးသားလူမျိုးရေးတပ်မတော်တော်လန်ရေးအင်အားစုမဟာမိတ်ပူးပေါင်းဝိုင်းရံပိတ်ဆို့ဖျက်တောက်တိုက်ခိုက်နေတဲ့အတွက်နှစ်ဖက်တိုက်ပွဲဆက်လက်ဖြစ်ပွားနေတယ်လို့ဒေတာရင်းသတင်းရင်းမြစ်တွေစီကနေသိရပါတယ်ကော်သူးလီအုပ်ချုပ်နယ်မြေတက်မဟာ6နယ်မြေကရင်ပြည်နယ်မြဝတီခရိုင်၄ကေကောမြို့တဲ့အနီးရှိအကျန်းဖက်စစ်ကောင်စီတပ်ရဲ့ဆွေတော်ကုန်းအမြောက်ကုန်းကိုကရင်အမျိုးသားလူမျိုးရေးတက်မတော်ဦးဆောင်တဲ့တော်လန်ရေးမဟာမိတ်ပူးပေါင်းအဖွဲ့တို့ကပြီးခဲ့တဲ့ဩဂုတ်လကုန်ကလေးကဝိုင်းရံပိတ်ဆို့တိုက်ခိုက်နေတာတက်မဟာတဲ့နေမြေဒုတထုခရိုင်ကြိုက်ထိုတထုံနှင့်ဘီလီမျိုးနယ်တို့တွင်ဩဂုတ်လအတွင်းအကျန်းဖက်မြန်မာစစ်ကောင်စီကကျေးရွာများသို့လက်နက်ကြီးရန်တမ်းပစ်ခတ်ခဲ့သည့်အတွက်တေဆုံးသူများထဲတွင်အသက်20ဝန်းကျင်ရှိလူငယ်3ဦးတေဆုံးပြီးဒဏ်ရာရရှိသူများတွင်အသက်6နှစ်အရွယ်နှင့်အသက်14နှစ်အရွယ်ကလေးများပါဝင်နေကြောင်းသိရသည်အဆိုပါမျိုးနဲ့3ခုအတွင်းရှိကျေးရွာများတွင်ဩဂုတ်လအတွင်းနေအိမ်10နှစ်လုံးထိခိုက်ပျက်စီးခဲ့ရပြီးခရိုင်ကထုတ်ပြန်ချက်တွင်ဖော်ပြထားသည်ထို့အပြင်ဒေသအတွင်းရှိကရင်မျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်ဖွဲ့များနှင့်အကျန်းဖက်မြန်မာစစ်ကောင်စီတိုက်ပွဲအတွင်းအကျန်းဖက်မြန်မာစစ်ကောင်စီဘက်မှ20ဦးသေဆုံးက9ဦးထိခိုက်ဒဏ်ရာရခဲ့သည်ဟုတထွန်ခရိုင်တာဝန်ရှိသူများထံမှသိရသည်စစ်အာဏာသိမ်းပြီးနောက်ပိုင်းမြန်မာတနိုင်ငံလုံးတွင်ဒေသအခြေစိုက်လက်နက်ကင်တော်လှန်ရေးတပ်ဖွဲ့ဝင်များနှင့်အကျန်းဖက်မြန်မာစစ်ကောင်စီတပ်ကြားနှစ်ဖက်စစ်ရေးပဋိပက္ခများဖြစ်ပွားလျက်ရှိသည်အဆိုပါတိုက်ပွဲများကြောင့်နေရက်စွန့်ခွာထွက်ပြေးတိမ်းရှောင်နေရသည့်စစ်ဘေးရှောင်ဦးရေ3တန်းကျော်အထိရှိလာနေပြီဖြစ်ကြောင်းသိရသည်တထုံခရိုင်တွင်လက်နက်ကြီးပစ်ခတ်မှုကိုအကျန်းဖက်မြန်မာစစ်ကောင်စီအမှတ်44ပစ်ခတ်ခြင်းဖြစ်သည်ဟုခရိုင်ကထုတ်ပြန်ထားသည် KNU ကရင်အမျိုးသားအစည်းအရုံးဒုသထုခရိုင်မြို့နယ်3ခုတွင်အကျန်းဖက်မြန်မာစစ်ကောင်စီကလက်နက်ကြီးရန်တမ်းပစ်ခတ်မှုများကြောင့်လက်နက်ကြီးကြီးစားထိမှန်၍ဩဂုတ်လအတွင်းအရက်သားပြည်သူ3ဦးသေဆုံးပြီး10ဦးထိခိုက်ဒဏ်ရာရရှိခဲ့သည်ဟုခရိုင်ကပြုစုထုတ်ပြန်သည့်လာချုပ်စည်ရင်း၌ဖော်ပြထားသည်မြန်မာနိုင်ငံမှာနောက်ထပ်အကျန်းဖက်ရဲဆက်မှုတွေထပ်မဖြစ်အောင်ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့ဆောင်ရွက်တင်တယ်လို့လူ့အခွင့်အရေးစောင့်ကြည့်ရေးအဖွဲ့စက်တင်ဘာလ5ရက်နေ့မှာပြောလိုက်ပါတယ်ပြီးခဲ့တဲ့လပိုင်းတွေမှာလုံခြုံရေးကောင်စီအနေနဲ့တစုံတရာမဆောင်ရွက်တာကကုလသမဂ္ဂအထက်တန်းတာဝန်ရှိသူတွေကမြမအရေးကိုအရေးကြီးကိစ္စအဖြစ်သတိပေးထားတာတွေနဲ့ဆန့်ကျင်နေတယ်လို့လည်းဝေဖန်ပါတယ်မြန်မာနိုင်ငံအခြေအနေဟာလူမျိုးတုံးတက်ပြတ်တာမျိုးနောက်တစ်ကြိမ်အဆပြိုးနေတာဖြစ်ကြောင်းမြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးကိုယ်စားလှယ်ကဇူလိုင်လကသတိပေးခဲ့တာကိုထောက်ပြပါတယ်ကုလသမဂ္ဂအကြံပေးပုဂ္ဂိုလ်တွေကလည်းလူမျိုးတုံးတက်ပြတ်မှုကိုကြိုတင်ကာကွယ်ဖို့ပူးတွဲကြေညာချက်ထုတ်ပြန်ခဲ့တယ်လို့ဆိုပါတယ်ရခိုင်ပြည်နယ်ကအရက်သားတွေတိုက်ခိုက်ခံနေရတာကိုကုလသမဂ္ဂကလေးများရန်ပုံငွေအဖွဲ့နဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂယာယီဌာနညှိနှိုင်းရေးမှူးကပြီးခဲ့တဲ့သတင်းပတ်တွေအတွင်းကဖြစ်တင်ရှုတ်ချတာကိုလည်းလူ့အခွင့်အရေးစောင့်ကြည့်ရေးအဖွဲ့ကဖော်ပြပါတယ်နိုင်ငံတဝန်အကျန်းဖက်စစ်ကောင်စီရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုကြောင့်ဩဂုတ်လအတွင်းမျိုးသမီး90ဦးသေဆုံးခဲ့တယ်လို့မြမအမျိုးသမီးသမတ်ကစက်တင်ဘာလ4ရက်နေ့ကထုတ်ပြန်ပါတယ်ဩဂုတ်လ1ရက်နေ့ကနေ31ရက်နေ့အထိ
อาจารย์พัชเสกองสีเบิกะนั่นแหละจีจ่าหมิวตมีตงเสอูลีจ่างานีคงจะได้ไข่ตาจ่าเนื้อเสฉาอูพิคันหูจ่าฉาอูอาจารย์แม่ตะเพียนหูจ่าเลี้ยวเนี่ยหมิวไม่จ่าหน้าอูเกี่ยงเกเรลูสวาเร่ถ้าเปลี่ยนนั่นแหละจีเนี่ยลีจ่างานีคงจะได้ไข่ตาหมิวไม่สาระเรจ่าหมิวตมีอาเสกูอูเล่ที่ไก่เดียร์ยากเกเรลูเล่ยีตาทาวาเร่ยี่มาหมิวตมีตมะกะเสียงยาเตียงดูเรเรมาสกายนั่งกะ เซเลอูเนี่ยมีอาจารย์พิบีแชมป์พีเน่ยาคายพีเน่ชิมพีเน่มาคุยได้แมนเลได้มุงพีเน่แต่เนี่ยนายได้เน่ปกูไรมาเลเตียงดูเรื่องสิเกเรลูสวาเร่ปกูละจุนมีอุตมีคนอูเล่อาจารย์พัชเสกองสีเย่อาจารย์แม่พันศิราคันเงียเรลูเล่พบยาทาวาเร่ ปกูละกงที่มิวตมีงานรองจ้างานทางเช่าอย่างนี้เสกูพันสีขยันบีในทางจ้าและสิเฉียงที่พันสีขันทายาเรลูเลสวาเร่ตอนนี้นายมิวเน่ในทางยาเจียวาเร่ไต้เป้ไม่ใช่เว่อาจารย์พัชเสกองสีเตย์และเนจีพิคันมูจ้าที่ตาแข่งมิวตมีเตอูเตยสงเกเรลูที่ตาแข่งหนุยแทงงานนี้ตียาวาเร่ตอนนี้นายมิวเฉยใส่อาจารย์พัชเสกองสีเตย์กันนี้และเนจีงานลงทำเนยยันตันพิคยากันนี้ในทางยาเจียวาเร่และเนจีตลงใจเอาปกเวกเกวาเร่และเนจีใจเอาปกเวมูจ้าในทางยาเจียวาเร่ตุไปเล
ตั้งแต่ลุ่มยาวลากเก็บไปปาร์เร่ยังเลยลุ่มยาวลาดูการ์โร่ชาวทางเลียคุณเสด็จตรงไปปาร์เร่อาณาติงเสอสุเย่จันพัตเตพิเอคันเกียจังตียาบาร์เร่ฮันซีเขียนดูยีการ์โร่สุสุบังเนตังคุณเนตังตงยาเสคุณเนอุสีลากเก็บไปปาร์เร่ยังเลยลุ่มยาวลาดูการ์โร่ชาวทางเลียคุณเสด็จตรงไปปาร์เร่อาณาติงเสอสุเย่จันพัตเตพิเอมูจังยังกงยูมาจ้าซงดูมียาซงสีเกล้ามงกีเนมาร์โร่จ้าซงดูคุณเสด็จเนอุอัติสีลากเก็บไปฮันซีเขียนดูเสียจ่อสีบีพิการ์ป